ဒီပတ်ထွက်အလုံးလုံးခွင့်နိုင်ငံကူးလက်မှတ်ပြီးခြေကင်ဆောင်ထားသူတွေကိုအလဲအပတ်နိုင်ငံကူးလက်မှတ်ပြီးပြီအဖြစ်ပြောင်းလဲလျှောက်ထားခွင့်ကိုဇွန်လ6ရက်နေ့ကစပြီးတော့စစ်ကောင်စီကပိတ်ပင်လိုက်ပါတယ်။ဒါဟာမေလဇန်းပိုင်းမှာ PJ နိုင်ငံကူးလက်မှတ်ကင်ဆောင်ထားတဲ့အမျိုးသားတွေကိုဒီပတ်ထွက်ခွာအလုံးလုံးခွင့်ပိတ်ပင်လိုက်တဲ့နောက်မှာနောက်တစ်ဆင့်ထပ်မံတင်းကျပ်လိုက်တာပါ။လုံခြုံရေးအရမြေမဖော်လို့တဲ့နိုင်ငံကူးလက်မှတ် PJ ကနေပြပွေပြောင်းမှုကြိုးပမ်းနေတဲ့အမျိုးသမီးတယောက်ကတော့စစ်ကောင်စီရဲ့ပိတ်ပင်မှုကြောင့်အခက်အခဲဖြစ်နေတယ်လို့ RFA ကိုပြောပါတယ်။ဟုတ်ကျမအစကတော့အဲ့လိုမျိုးဂျပန်တို့ကိုရီးယားတို့ try မယ်ပေါ့နော်အဲ့လိုမျိုး PJ နဲ့လှုပ်ထားလိုက်တာနောက်မှအဲ့ကိုကျတော့အချိန်ကအများကြီးပေးရတယ်ပြီးတော့တိုင်းပြည်မှာဒီမှာကလည်းတော်ကြအသက်အရွယ်ကန့်သက်တွေနဲ့ဟိုလာပိတ်လိုက်တာပိတ်လိုက်ဆိုတော့လေပြပွေနဲ့သွားလို့အရင်စင်ကာပူကျတော့မြန်နေပေါ့နော်အင်္ဂလိပ်စာရရင်ရတယ်ပေါ့သွားလို့လွယ်ဆိုရင်ပြပွေကိုပြန်ချိန်ပြီးတစ်ချက်တော့မယ်လို့ပြင်နေရပြင်နေတော့လိုက်ဆောင်စက်နေကနေအဲ့လိုမျိုးပြပွေကိုကချိန်လို့မရတော့ဘူးဆိုတော့လောလောဆယ်တော့တင်းနဲ့အထားတာတင်းနဲ့ကြည့်တော့ဆုံးတာပေါ့အခုလိုပိတ်ပင်တာကိုမြန်မာနိုင်ငံကလက်မှတ်ထုတ်ပေးရေးရုံးရဲ့အင်တာနက်စာမျက်နှာမှာတရားဝင်ထုတ်ပြန်တာမရှိသေးပဲလက်မှတ်ထုတ်ပေးရေးရုံးမှသာစကတ်ပြီးတော့ကြီးညာထားတာပါရန်ကုန်မြို့ကနိုင်ငံကူးလက်မှတ်ရရှိရေးဝန်ဆောင်မှုပေးနေသူတယောက်ကတော့ PJ ကနေပြပွေပြောင်းကျင်တဲ့သူတွေများလာတာကြောင့်တက်တန်းလျှောက်လာမကြော်သေးတဲ့ PJ နိုင်ငံကူးလက်မှတ်ကိုင်းဆောင်ထားသူတွေအားလုံးကိုပြပွေပြောင်းလဲခွင့်ပိတ်ပင်လိုက်တာလို့ပြောပါဗျ။ဟုတ်လားအော်ဒီအကုန်ပိတ်ထားတယ်အခုပြန်လုတာကိုသူတို့ကလက်ရှိရနေနိုင်ငံရေးကြောင့်ဟိုလက်ရှိပြင်ထားတဲ့လူတွေကတခါတည်းပြန်ပြီးတော့ PV ပြန်ချိန်နေတဲ့လူတွေကများနေတယ်လေအဲ့ဒါတွေအကန့်အသတ်ဦးရတခါတည်းပိတ်ထားရတာဒီအခြေအနေတွေနဲ့ပတ်သက်လို့အသေးစိတ်သိရဖို့မြန်မာနိုင်ငံကလက်မှတ်ထုတ်ပေးရေးရုံးရန်ကုန်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြားတာမရှိပါဘူးဒီလိုပိတ်ပင်တာတွေအပြင်ចောင်းသားနိုင်ငံကလက်မှတ်ပြီးအီးလျှောက်ထားရမှာလဲចောင်းခေါ်စာထောက်ခံချက်တွေထပ်တောင်းပြီးတော့တင်းတင်းကြပ်ကြပ်စီစစ်နေတယ်လို့နိုင်ငံကလက်မှတ်လျှောက်ထားသူတွေကပြောပါတယ်စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးတဲ့နောက်မှာအသက်18နှစ်ကနေ35နှစ်အကြာစစ်မှုထမ်းဖို့အကျုံးဝင်သူအများအပြားနိုင်ငံကိုနှီးမျိုးစုံနဲ့ဆွန့်ခွာနေကြတာပါတဖက်မှာလည်းစစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေကိုအလင်းအမြန်အကောင့်ထဲပေါ်နေပြီးတော့စစ်မှုထမ်းအပတ်စဉ်နှစ်အထိခေါ်ယူထားပါတယ်။ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးလှုပ်ရှားဆောင်ရွက်မှုကော်မတီ ACDT ရဲ့စီယုံလှုံ့ဆော်ရေးမှူးဒေါ်တင်စာရှင်လေးကတော့စစ်ကောင်စီရဲ့အခုလိုကန့်သက်ပိတ်ပင်မှုတွေဟာလူတအိုးချင်းစီရဲ့အခွင့်အရေးကိုရှိုးဖောက်နေတာလို့ထောက်ပြဝေဖန်ပါတယ်။အဲ့တော့လူတွေကိုဒီသူ့ရဲ့အတွေးခေါ်သူ့ရဲ့လုပ်ရဲသူ့ရဲ့နေစဉ်ဘဝနောက်တစ်ခါသူ့ရဲ့အလုပ်ကင်ပေါ့ဒါကိုအတင်းအဓမ္မဒီရွေးချယ်ခွင့်မပေးဘဲနဲ့ကိုပိုင်ဆုံးဖြတ်ပိုင်ခွင့်မပေးဘဲနဲ့အတင်းအဓမ္မတွတ်သွင်းတဲ့ကိစ္စအဲဒီလုပ်ရဲဒီမှန်သမျှဒီသူတို့လူသားတယောက်ချင်းစီရဲ့ရပိုင်ခွင့်စဉ်းစားပိုင်ခွင့်နောက်ဒီရွေးချယ်ပိုင်ခွင့်တွေကိုချိုးဖောက်တာဖြစ်တယ်စစ်ကောင်စီကပြည်ပထွက်ခွာခွင့်တွေကိုကန့်သက်ပိတ်ပင်လာတာကြောင့်အိန္ဒိယနိုင်ငံတွေကိုတရားမဝင်သွားရောက်ပြီးတော့မြန်မာနိုင်ငံသားတွေဖမ်းဆီးခံရမှုတွေလည်းမကြာခဏဖြစ်ပွားနေပါဗျ။မြန်မာနိုင်ငံသားအများစုဟာပြည်ပထွက်ခွာဖို့ကြိုးပမ်းရာမှာထိုင်း၊လာအို၊စင်ကာပူ၊မလေးရှား၊ဂျပန်၊တောင်ကိုရီးယားနဲ့အရှေ့အလယ်ပိုင်းနိုင်ငံတွေကိုရွေးချယ်လေ့ရှိကြပါတယ်ရှင်။